ထောက်နှစ်ဆက်တဲ့ခုနဲ့နောက်ပိုင်းမြန်မာနိုင်ငံမှာစစ်ဘေးရှောင်ဥယျာဉ်မြင့်တက်လျက်ရှိပြီးအနောက်မြောက်ပိုင်းမှာစစ်ဘေးရှောင်ဥယျာဉ်ကိုသိန်း900တောင်ကျော်နဲ့အမြင့်ဆုံးဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရုံးအိုချာမြန်မာကထုတ်ပြန်ပါတယ်။မြန်မာနိုင်ငံမှာတိုင်းဒေသကြီးနဲ့ပြည်နယ်များပြားမှာအထူးသဖြင့်အနောက်မြောက်ပိုင်းနဲ့အရှေ့တောင်ပိုင်